ဖျားရှင်နမိတ်လက္ခဏာတွေကြီးကျယ်မြင်ခဲ့တယ်ဖျားတတ်နိုင်တယ်ဆိုတော့ယုံကြည်ရင်းနဲ့ကျွန်တော်ဘဝမှာမဖြစ်နိုင်တဲ့အခြေအနေမျိုးတွေဖျားရဲ့အတတ်တော်လည်းမကြတော့ဘူးဖျားရဲ့လက်တော်လည်းမမြင်ရတော့ဘူးဖျားရဲ့နမိတ်လက္ခဏာလည်းဘာမှမရှိတော့တဲ့အခြေအနေမျိုးတင်ရင်ဆိုင်လာရရင်တပည့်တော်တွေလိုပဲသင်ဖြစ်မှာလားငါကိုယ်တော်ကြီးမြတ်တဲ့ဖေယားကိုတော်တစ္ဆာရှိတဲ့ဖေယားငါကိုယ်တော်ကြီးမားသောမှုတွေပြုတဲ့ဖေယားပြောခဲ့တယ်ကိုတော်တော့အသင်ခံဖို့တော့မဝင်မလေးဘူးလို့ပြောခဲ့တဲ့သူတွေခုချိန်မှာဘာဖြစ်သွားလဲဘာဖြစ်သွားလဲတောက်ကြနေတရားကုန်သွားပြီစနေနေ့ဘာတောင်မကြတော့သွားပြီတင်းရဲ့တက်တာမောင်ကြီးကိုမောင်မတော်ဖျားနဲ့အတူရှောက်လန်းခဲ့ရောဖျားခင်အသက်ရှင်နေဖျားခင်တတ်နိုင်နေဖျားခင်အောင်ဘသုံးဖို့ပြုတ်နိုင်နေသင်ယုံကြည်ခဲ့တယ်နမိတ်လက္ခဏာတွေအများကြီးမြင်ခဲ့ရတယ်ဒါပေမဲ့ဘဝအချိုးကွေတစ်ခုမှာမှတ်ထားသင်မတင်မှတ်ထားတဲ့အရာတွေသင်မဖြစ်ချင်တဲ့အရာတွေသင်မကြုံချင်တဲ့အရာတွေရှုံလာတဲ့အချိန်မှာနားမလည်နိုင်တာတွေအများကြီးသင်ဖြစ်လာလိမ့်မယ်ဒါကျွန်တော်ဖျားပြခဲ့တာ2020မှာ2021မှာဒါတွေဖြစ်လာမယ်ဆိုတော့ပြန်အားပေးဖို့2020မှာကျွန်တော်အကုန်ပြလာကျွန်တော်ကျန်းမာခြင်းအကြီးကျယ်ဟောပြောနေရင်းနဲ့ကျွန်တော် COVID-19 ဖြစ်သွားတာကျန်းမာခြင်းအကြောင်းရေးလဲဟောတဲ့ကျွန်တော်တခါမှဖျားနာတယ်ဆိုတာမရှိဘူးတဲ့ကျွန်တော်COVID-19 ဆိုတဲ့နာမည်ကြီးနဲ့မြန်မာပြည်မှာတနိုင်ငံလုံးနာမည်ကြီးသွားပြီးတော့ကျွန်တော်ပဲမြန်မာပြည် COVID-19 တဲတဲလာတဲ့កောင်မျိုးဖြောပြီးအစဲတွေခံရအကုတ်ကြောင့်ဆေးရုံမှာရောက်သွားတယ် Okay နားမလည်နိုင်ဘူးကျွန်တော်အတွက်ယေရှုခရစ်တော်ကမိကုန်းလည်းပြန်ဘာမှမိကုန်းမေးတာလည်းမဖြေတော့တဲ့အချိန်ရောက်ခဲ့တယ်အဲ့ဒီအချိန်တော့ကျွန်တော်ပဲမဟုတ်ကျွန်တော်အဖွဲ့တွေအကုန်လုံးမှာဖြစ်ကုန်တယ် why နားမလည်နိုင်ဘူးစေယုံပြီးတော့နားမယ်စေယုံပြီးတော့အေးစေးလေးနားမယ်လို့ထင်တာထောင်တဲ့တခါလေးရောက်သွားပြန်လေရောစေယုံပြီးတော့ရင်နားမယ်လို့ထင်ထားတာကျွန်တော်စေယုံပြီးတာနဲ့တန်းပြီးတော့ထောင်ထဲပါရောက်သွားတာစသကြီးကျွန်တော်မဖြစ်ချင်တဲ့အရာတွေမမျော်လင့်ထားတဲ့အရာတွေအရှိန်တကိုးနဲ့ဟောခဲ့တာတွေကျွန်တော်ထောင်ထဲရောက်သွားတဲ့နေ့မှာအဲ့ဒီပထမဆုံးနေ့မှာပဲသိတဲ့အတိုင်းပဲထောင်ဆိုတော့ထောင်ပဲအခန်းထဲမှာကျွန်တော်တယောက်တည်းဘာမှမရှိဘူးအိတ်ဆရာလည်းဘာမှမရှိဘူးဘာမှမရှိတော့တဲ့အချိန်မှာအတန်တန်ကြားတယ်ဟိုရုံးမှာစင်ပေါ်မှာရေးလဲတရားဟောခဲ့တဲ့ဒေးဗစ်လာလူတွေရောအောင်မြင်ချင်းကြောင့်ရေးလဲဟောခဲ့တဲ့ဒေးဗစ်လာအဲ့ရမှာချင်းမောမှာတော့ရေးလဲပြောတဲ့ဒေးဗစ်လာအဲ့ချိန်မှာဘာပြောလဲအခုချီးမွမ်းနိုင်သေးလားအခုချီးမွမ်းနိုင်သေးလားအဲကွန်ခန်းရနေပြီချက်ချင်းပန်းကမရှိတဲ့အလောင်ပိတ်တဲ့အခန်းထဲရောက်သွားတဲ့ချိန်မှာကျွန်တော်တို့ကဘာမိုင်းဘာဖြစ်လို့ဖြစ်သွားမှမသိတော့တဲ့ချိန်အဲ့ချိန်မှာအမင်းချီးမွမ်းနိုင်သေးလားငါဘာချီးမွမ်းနိုင်သေးလားအဲ့ချိန်မှာကျွန်တော်ချွေးရဒီချိုးထားသလိုပဲပေါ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 ကြာတာအ
အဲ့ဒီအင်ဂျီကိုကျွန်တော်ချုပ်ရရေညှင့်ရေထွက်လာပြန်ဝတ်လဲစရာလည်းမရှိကျွန်တော်လိုအတန့်ကြိုက်တဲ့သူဟာလာအဲ့ထေရောက်သွားတဲ့ချိန်မှာအင်ဂျီဆိုရင်အနံ့လေးတစ်ချက်နိုင်အောင်မှမကြိုက်တဲ့သူအဲ့ဒီချွေးဟာကိုပြန်လုပ်ပြီးကျွန်တော်ပြန်ဝဲဝတ်စရာလည်းမရှိအဲ့ချိန်မှာမေးလိုက်တဲ့စကားမင်းချိမနိုင်သေးလားကျွန်တော်နားမလည်နိုင်ဘူးအဲ့ဒီမှာကျွန်တော်ဘာနားလဲဆိုတော့တပည့်တော်တွေရဲ့အခြေအနေကိုကျွန်တော်ဖျားပြတာယေရှုခရစ်တော်သူတို့ရှေ့မှာနမိတ်လက္ခဏာအကြီးကျယ်ပြတဲ့ယေရှုခရစ်တော်သူတို့ရှေ့မှာပဲခေါင်းငယ်ဆိုင်ကြပါတော့မှာအသက်ဆုံးသွားနားမလည်နိုင်တော့ဘာကြောင့်လဲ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 ဒီမှာညီကောင်မတော်မှတ်ထားတင့်ဘဝမှာနားမလည်နိုင်တဲ့အခြေအနေမျိုးတင်ယခုကြုံတွေ့ရရင်ကျွန်တော်အားပေးမယ်ကျွန်တော်ကြော်ဖြတ်ပြီးသွားပြီကျွန်တော်ဘာမှလို့လဲကိုတော့မြမပြို့ကျွန်တော်ကောင်းကြီးဖြစ်စေခြင်းနဲ့စိတ်တစ်ခုနဲ့ပဲပြန်လာခဲ့တာကိုတော့တည်တယ်နော်ကိုတော့2012ခုနှစ်တုန်းကမြမပြို့ငါရတဲ့ကောင်းကြီးရပါဆိုကျွန်တော်မိသားစုစုထားတဲ့ပတ်စံနဲ့ကျွန်တော်လာပြီးတော့ပထမဆုံး Lion City မှာပတ်စံပုံ over ကျွန်တော်အိမ်ကပတ်စံစုပြီးတော့မှကျွန်တော်တရားဟောပွဲလာလုပ်ခဲ့တယ်ကိုတော့တည်တယ်ပတ်စံကုန်သွားလို့တော့မှကျွန်တော်ပြန်သွားတဲ့အခါမှာရေတပူးတော့ဝယ်တောက်စရာပတ်စံမရှိပဲကျွန်တော်ပြန်သွားခဲ့တယ်ဆာဗရ2012မှာကျွန်တော်ဟောပွဲတော့လုပ်တယ်ရသမျှပတ်စံအကုန်ပြန်လာတယ်ကျွန်ဆူတောင်းတယ်ပတ်စံပြန်ဆူတယ်ရတဲ့ပတ်စံကျွန်တော်ပြန်ယူသွားတယ်2013ကျွန်တော်ပြန်သွားတယ်တရားဟောပွဲကျွန်တော်ပြန်ဆက်လုပ်တယ်အဲ့ဒီမှာပမာလုပ်လို့ Uno Church မှာကျွန်တော်ဒုတိယအကြိမ်ပြန်သွားလုပ်တယ်ပြီးတော့မှ Uno Church နေပြီးတော့မှကျွန်တော်အမျိုးသားဇက်ယုံတောက်လျှောက်လုပ်ဖြစ်တယ်ရတဲ့ပတ်စံဆူတယ်ကျွန်တော်သားသမီးတွေကောင်းကြီးခံစားရမယ်ဆိုတော့ကျွန်တော်အရန်သိထားရတယ်။ဘာကြောင့်လဲ။ကျွန်တော်သားသမီးတွေကိုတော့မှကျွန်တော်မပေးခဲ့တဲ့ပတ်စံတွေ။ကျွန်တော်သားသမီးတွေဖျားရှင်တွေပထမပဲသား။သားတို့သမီးတို့အထီးကငါတို့နိုင်ငံတော်ရဲ့ဖျားမချင်ရှိလို့ရှာမယ်။ကျွန်တော်လုတ်ခဲ့တဲ့ရတယ်။ကိုတော့အားလုံးကျွန်တော်လို့ဆိုတော့တစ်ချက်ချင်းနဲ့ဖျားခင်မဆားလာတယ်။ချစ်သမျှပတ်စံကျွန်တော်မိသားစုအတွက်ဆိုတာမရှိဘူး။မိသားစုကဖျားကောင်းကြီးရှိပြီသား။လာအကောင်းဆုံးဖះကျွေးထားတယ်ငါတို့ကျင်းတ်တယ်ရှင်းမြဟာအလုံးပုံအော်ပြီးချမယ်လှုပ်ဆောင်ခဲ့တယ်ကိုတော့အလုံးလှုပ်ဆောင်ခဲ့တယ်ပြီးတော့မှမြမပြီးအများကြီးကောင်းကြီးဖြစ်ခဲ့တယ်အခုချိန်မှာသားပါပဲလို့ဒီလိုမြုပ်နေရရောက်လာတယ်ကျွန်တော်ဖះအောင်မေးကုန်မေးတယ်အဲ့ချိန်မှာဖះသခင်ကတပည့်တော်တွေဖြစ်တဲ့အချိန်နေအလုံးပြန်ပြတာအဲ့ဒီချိန်မှာတပည့်တော်လည်းပဲနားမလည်နိုင်ဘူးကိုတော့ဘာလို့အဲ့လိုဖြစ်သွားလဲဟိုတော့စသည်ယေရှုနောက်လိုက်နေရတဲ့12ယောက်ဆိုတာနည်းနည်းနော်နော်ဂုံတိတ်ခါမဟုတ်ဘူးဗျာလူတောင်းတဲ့ချီနောက်လိုက်နေတဲ့သူတွေကြာတယ်မှာယေရှုကိုလုံးဝကတ်လို့မရဘူးသူတို့ပဲကတ်လို့ရတာအကုန်လုံးဖယ် please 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 အကုန်လုံးဖယ်ထုတ်တာအခုချိန်ကြတော့သူတို့ဘာဖြစ်ပြီလဲလိုက်ပုံးနေရပြီယေရှုဖမ်းတယ်လို့ယေရှုနောက်လိုက်တဲ့သူတွေအားလုံးလည်းဖမ်းတော့မယ့်ချိန်ရောက်တယ်ကြောင့်အကုန်လုံးလိုက်ပုံးနေရပြီနားမလည်နိုင်ဘူးချိန်လုံးကြောက်နေရပြီဘယ်တော့မှဘယ်တော့ငောက်လာဖမ်းမလဲအဲ့ချိန်မှာယေရှုနားမှာနေပြီးတော့မှဟာလာယေရှုကိုတော်ခရစ်တော်ဒီဥသာအသက်ရှင်တော်မှုတော့ဖျားခဲ့တားတော့ဖြစ်ပါလို့ပြောတဲ့ပေသူ့ပင်လေသုံးချိန်တိုက်တိုင်းဟာလာကျိန်ပြီးတော့မှကျွန်တော်လည်းဘာမှဆိုင်ဘူးကျွန်တော်သိလည်းမသိဘူးသူ့ကိုတဲ့ညင်းပယ်ပြလိုက်ပြီတကယ်နမိတ်လက္ခဏာလည်းဖြစ်ခဲ့တယ်အဲ့ဒီချိန်မှာဖျားကျွန်တော်မေးတယ်မေးကွာမင်းရောชิมวนัยละงาตาบดุมาတော့ကျွန်တော်မပြောပါဘူးဒါပေမဲ့ကျွန်တော်အဲ့ဒီညတော့ကျွန်တော်တွက်ကတကယ်ငရေခါမယ်မေးတဲ့အချိန်မှာကျွန်တော်မဖြေနိုင်ဘူးတောင်းညီကိုမောင်တော့တရားဟောတာလွယ်လွယ်လေးဟောတဲ့အတိုင်း
တကယ်တည်ရှင်အခြေအနေရောက်လာချီးမွမ်းနိုင်ရဲ့လားဆိုတာအရေးကြီးတယ်ပလင်ပေါ်မှာသူမြောက်အားပေးတာအရလွယ်တယ်သူမြောက်ဖျက်ချီးမွမ်းလိုက်စားအာမင်းလောလိုက်စားပါလိုက်စားပြောတာအရလွယ်တယ်ဒါပေမဲ့ကိုကိုတိုင်းဖြစ်လာရင်ချီးမွမ်းနိုင်ရဲ့လားအဲ့ဒီချိန်မှာဖះမေးပြီအဲ့တညဘာလို့မှမသိဘူးကြောင့်မြေရှာနေပေါပေါပေါကြာ why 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 တညလည်းအိမ်မပြောခဲ့ဘူးဘာဖြစ်လို့လဲဆိုတော့အဲ့လိုမှမရတာဒါတော့ပူတဲ့နေရာမှာစောင့်မရှိကောင်းမရှိဘလို့အိမ်မလဲဂျေဇုတော်ပဲချီးမွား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 ပါစက်ကတော့ချီးမွမ်းနှလုံးသားထဲမှာချီးမွမ်းနိုင်ဘူးကျွန်တော်ဒုတိယနေ့ရောက်လာတဲ့ခါကျတော့မှငါသားတဲ့ဘဝမှာနားမလည်နိုင်နှလုံးသားထဲချီးမွမ်းနိုင်မှမင်းနားလည်မယ်အဲ့ဒီအချိန်မှာစပြီးတော့မှကိုရောဘယ်အရာပဲဖြစ်ဖြစ်သားချီးမွမ်းတယ်ကိုရောဘာဖြစ်လို့လဲပေအတ္တတာမှာကျွန်တော်လှုပ်ဆောင်ခဲ့တဲ့အရာတွေအားလုံးကြွားပါစရာဘာတစ်ခုမှမရှိဘူးအဲ့မှာနှုတ်ကပတ်တော်ဘာပေါ်ပြတယ်ဝါကြွားတော်သူမိတဲ့တခင်ဖျားနေတာဝါကြွားစီလေမင်းလှုပ်ခဲ့တာတစ်ခုမှမရှိဘူးငါပဲကိုလှုပ်ပေးခဲ့တာဟုတ်တယ်နော်ကိုတော်တကယ်တော့ဒီနေ့ဒီချင်းဒီကိုတော်လှုပ်ပေးခဲ့တာကြီးပဲဖြစ်တယ်ဆိုတော့ပြန်ရေတွက်ပြီးတော့ကျွန်တော်ကြီးတော့ချီးမွမ်းတာအဲ့ဒီချီးမွမ်းပြီးတော့မှပဲမင်္ဂလာတွေဆက်လာတာတစ်ခုပြီးတစ်ခုအဲ့ထောင်ထဲမှာပဲနေမင်္ဂလာတွေဆက်လာတာတော့အဲ့မှာဘာတင်သွားလဲဆိုတဲ့အခါမှာဒီအဲ့ဒီချိန်မှာကျွန်တော်ရလိုက်တဲ့အတွင်းထဲကနေရလိုက်တဲ့မင်္ဂလာတစ်ခုကိုကျွန်တော်ပြောချင်လို့ဒီနေ့အဲ့ဒါပါလေမထာညီကိုမောင်မာတို့တပည့်တော်တွေတို့ Friday တို့ရဲ့တကယ်တို့ရဲ့မှောင်မိုက်အတိတ်ကြတဲ့နေ့ Saturday မှောင်မိုက်အတိတ်ကြတဲ့နေ့ဒါပေမဲ့ဒါပေမဲ့ Sunday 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 ရောက်လာတဲ့အခါမှာတော့ယေရှုခရစ်တော်ကသူတို့အတွက်တော်မှာကြိုတင်ပြီးတော့မှငါးခင်သွားပြီးတော့ပြင်ဆင်ထားပြီးပြီးသွားပြီဒါမင်းညီကိုမောင်မတို့ကျွန်တော်ပြောပြမယ်ဘဝမှာ Friday နဲ့ Saturday ညနှညောင်းကြော်ဖြဲရတဲ့အချိန်ကြီးကျွန်တော်ကြုံရတဲ့အခါမှာနားလည်ထားပါအဲ့ဒါတင်ပွားရဲ့လမ်းဆုံးမဟုတ်ဘူးရှင်ပြန်ထမမြောက်တော်မူရာနေ့ဆိုရဲအကောင်းဆုံးနေ့မဖြစ်နိုင်တဲ့နေ့ resurrected blessing ရှင်ပြန်ထမြောက်ခြင်းကောင်းခြင်းမင်္ဂလာနဲ့တင့်ကိုစောင့်နေတဲ့ဖရာအမြဲတမ်းရှိတယ်ဘာပြသွားတာလဲသေခြင်းတရားကယေရှုကိုစိတ်တလို့မရဘူးဒီမှာကျွန်တော်ပြောပြမယ်ကျွန်တော်တို့အခုကျွန်တော်တို့ကိုရွေးကောက်တဲ့အရှင်ကျွန်တော်ရွေးကောက်တာမို့ကျွန်တော်တို့ရွေးကောက်တဲ့အရှင်ကဘယ်အရာမှစိတ်တလို့မရနိုင်တဲ့မင်္ဂလာနဲ့ပြည့်စုံတဲ့ဘုရားဖြစ်တယ်ဆိုတာသင်တို့သိထားဖို့အင်မတားရေးကြည့်တယ် Friday မျော်လင့်ခြင်းမဲ့ပြီ Saturday မျော်လင့်ခြင်းမဲ့ပြီသင်ရဲ့ဘဝမှာမျော်လင့်ခြင်းနဲ့မဲ့နေပြီလားမတမကြခင်မှာရှင်ပြန်ထမြောက်ခြင်းတကိုးနဲ့တင့်ကိုမာစားမဲ့ရှင်ကစောင့်နေတယ်ဆိုတာတင်တိဖို့ဘုရားခင်အလိုတော်ရှိတယ်ဒီနေ့မှာဒါကြောင့်တိထားမဲ့အရာကအခုနကျွန်တော်ဖတ်သွားသလိုအသေးကောင်ရှိရအရာနဲ့အသက်ရှင်တော့သူအဘေးကြောင့်ရှားကြတယ်ဘာပြောတာလဲတခါလေမှတင်ကမျောလင့်ခြင်းမဲ့သွားတဲ့အချိန်မှာတင်ကမျောလင့်ခြင်းမဲ့သွားတဲ့ခါမှာကျွန်တော် focus ကဘုရားကိုကိုယ်ွယ်နေရတဲ့ကျွန်တော်ရဲ့ focus ကအသက်ရှင်ခြင်းအရာကိုမမျော်လင့်တတ်ဘူးမျော်လင့်သောအရာမျော်လင့်ခြင်းအရာကိုမမျော်လင့်တတ်ဘဲနဲ့အသေးကောင်ရှိရအရက်ဆိုပါလေမျော်လင့်ခြင်းကုံဆုံးတဲ့နေရာကိုပဲကျွန်တော်တို့ focus လုပ်တတ်တယ်အသေးကောင်ရှိရအရက်မှာအသက်ရှင်သောသူဘောက်လာရှာတယ်ဘာပြောလိုက်တာသိလိုက်ညီကောင်မောင်တို့မတော်ဖခင်ကျွန်တော်ဖွင့်ပြတဲ့အရာသိကောင်းတယ်ဘဝမှာမျော်လင့်စရာမရှိတော့တဲ့အချိန်မှာတဲ့မျော်လင့်စရာမရှိတော့ဘူးဆိုရင်
မျော်လင့်စရာမရှိတော့တဲ့အခြေအနေကိုပဲမင်းသွားမကြည့်နေတယ်မင်းဖះကအဲ့ဒီမျော်လင့်ခြင်းမရှိတဲ့နေရာကနေတယ်မျော်လင့်ခြင်းရှိတဲ့အရာကိုပြုပြင်နိုင်တဲ့ဘုရားရှင်ဖြစ်တယ်ဆိုတာမင်းသိဖို့လိုအသေးကောင်ရှိအမင်းရဲ့ focus ကမဖြစ်နိုင်တဲ့အရာတွေပဲအာရုံမစိုက်တော့နဲ့မင်းရဲ့ဘုရားသခင်ဒီမဖြစ်နိုင်တဲ့အရာကိုပြောင်းပြန်လှမ်းတော့ဖြစ်စေတဲ့ဘုရားခင်ဖြစ်တယ်ဆိုတာသိဖို့လိုတယ်ဘာလို့လဲရှင်ပြန်ထမြောက်ခြင်းတကိုးနဲ့ပြည့်စုံတဲ့ဘုရားဖြစ်တဲ့အတွက်ကြောင့်မဖြစ်နိုင်တဲ့အရာတွေမင်းရဲ့အတ္တတာမှာဘာမှမရှိတော့ဘူးလေအဲ့တော့ပြပြဆိုညီကောင်မတခါလေးမှကျွန်တော် focus တင်းချိုင်းမှာပဲရှိတတ်တယ်ကျွန်တော်တို့ရဲ့ focus တင်းချိုင်းမှာမရှိတော့နဲ့ဒီနေ့ထိကျွန်တော်တို့ခရိယန်တွေဟာလဝကတိုင်အပေါ်မှာဟိုယေရှုဟာလားဟိုလဝကတိုင်အပေါ်မှာဟိုချိတ်ထားတော့မယ်ဒီနေ့ထိကိုတော့ဒီလိုလက်ကလေးအဲ့လိုဖြစ်နေ No လဝကတိုင်မှာလည်းမရှိတော့တင်းချိုင်းမှာလည်းမရှိတော့ရှင်ပြန်ထမြောက်တဲ့ဘုရားရှင်ဖြစ်တဲ့ညီကောင်မတို့ပြောချင်တာကဘာလဲ Friday Saturday ဆိုတဲ့ရက်တွေတော့တင်ကြော်ဖြတ်လိုက်မယ်ဒါပေမဲ့မှတ်ထားညီကောင်မတို့ရှင်ပြန်ထမြောက်တော်မူရာနေအင့်အတွက်ဘုရားမြဲတမ်းပြင်ဆင်ထားတယ်ဘယ်အခက်ခဲဘလို့ပြဿနာပဲရှိပါစေငွေကြီးပြဿနာလားအိမ်တော်ကြီးပြဿနာလားကျမ်းမာကြီးလားတင်ကြော်ဖြတ်လိုက်မယ် Friday ဆိုတဲ့နေ့ရက်တွေ Saturday ဆိုတဲ့နေ့ရက်တွေဒါမဲ့ရှင်ပြန်ထမြောက်တော်မူရာနေဟာအင့်အတွက်ဘုရားမြဲတမ်းပြင်ဆင်ထားတယ်ဒါကြောင့်ငိုကြွေးခြင်းကလာရောက်တဲခိုတယ်တဲ့ဒါမဲ့နနဲ့ရံမှာတချင်းဆိုရတဲ့အခွင့်ကိုဘုရားအမြဲတမ်းပြင်ဆင်ထားတယ်တဲ့ဘာဖြစ်လို့လဲရှင်ပြန်ထမြောက်တော်မူသောဘုရားဖြစ်တဲ့အတွက်ကြောင့်ညရံမှာပဲတင့်ကိုဟလာတိတ်ထားတဲ့ဘုရားမဟုတ်နနဲ့ရံမှာတချင်းဆိုရတဲ့အခွင့်ကိုအမြဲတမ်းပြင်ဆင်ထားတဲ့ဘုရားရှင်ဖြစ်တဲ့30ခုမြောက်သောစာလံအငယ်9မှာနောက်မှပြန်ဖတ်ကြညီကိုမောင်မတော်ဘာပြောလိုက်တာလဲတင်ရဘဝမှာဒီနေ့ညီကိုမောင်မတော်အလုံးကျွန်တော်ပြောပြမယ်ဒီမှာရှိတဲ့ညီကိုမောင်မတော်ရောက်စတဲ့ကျွန်တော်ပြောပြမယ်တင်ဘဝမှာညရံဆိုတဲ့ Friday Saturday ဆိုတဲ့ညရံတွေကိုတင်ကြော်ဖြတ်နေရလားလုံးဝမစိုးရိမ်နဲ့နနက်ညဆိုတဲ့ Sunday မနက်ရှင်ပြန်ထမရမြောက်တော်မူရာနေ့တင့်အတွက်ဘုရားသခင်ကအကောင်းဆုံးသောနေ့ရက်မဖြစ်နိုင်တဲ့အရာပြင်ဆင်ထားတဲ့နေ့ရက်မင်္ဂလာအားလုံးပြည့်စုံတဲ့နေ့ရက်ကိုတင့်အတွက်ဘုရားခင်ပြင်ဆင်ထားပြီးသားအမင်္ဂလာဘလောက်ပဲပြည့်နေပါစေမကြာခင်မှာရှင်ပြန်ထမရောက်တော်မူရာနေ့ဒီဟူသောမင်္ဂလာနေ့ရက်ကိုတင့်အတွက်ဘုရားရှင်ပြင်ဆင်ထားပေးပြီးသွားပြီမြန်မာပြည်မှာရှိတဲ့ယုံကြည်သူတွေအားလုံးလည်းကျွန်တော်ပြောပြမယ်။သင်ဘွားအတွက်ဒီနေ့က Friday ဖြစ်နေတယ်။သင်ဘွားဒီနေ့ Saturday ဖြစ်နေတယ်။ဒါပေမဲ့မကြာခင်မှာ Sunday ရောက်လာတော့မယ်။မကြာခင်မှာရှင်ပြန်ထမြောက်ခြင်းတကိုးနဲ့ထမြောက်တဲ့ဖခင်ကသင်တို့အကောင်းဆုံးပြင်ဆင်ထားပေးပြီးသွားပြီ။မြန်မာပြည်အတွက်အကောင်းဆုံးပြင်ဆင်ထားပေးပြီးသွားပြီ။ Yes ဒီချိန်က Friday ဖြစ်နေတယ်။ဒီချိန်ကမြန်မာပြည်အတွက် Saturday ဖြစ်နေတယ်။ဒါပေမဲ့မကြာခင်မှာဖခင်သားသမီးတွေအတွက် Sunday ကိုဖခင်ပြင်ဆင်ထားပေးပြီးသွားပြီ။ရှင်ပြန်ထမြောက်တော်မူရာနေ့ကိုပြင်ဆင်ထားပေး။ငါဖခင်နဲ့တော့သွားလာခဲ့တယ်။ဖခင်ကလည်းနမိတ်လက္ခဏာကြီးပြခဲ့တယ်။မုံငါလုံးနဲ့ငါလည်းကောင်းမယ်လူကားတော့ကြော်ကျွေးသွားတယ်မျက်စိကန်းတော့သူမြင်စေတယ်နားပြေတော့သူကြားစေတယ်ဒါပေမဲ့အခုချိန်မှာဘာလို့ငါတို့ကတည်းကဖြစ်သွားတယ်မစိုးရင်နဲ့မကြာခင်မှာရှင်ပြန်ထမြောက်ခြင်းတကိုးနဲ့မဆမ်းမဲ့ဖရားဒီတင်းအတွက်ပြင်ဆင်ထားပေးပြီးသွားပြီဖရိုက်ဒေးညနေချင်းပဲဆက်တဒေးညနေချင်းပဲတပည့်တော်လေးဆိုရင်ငါတော့ပြန်များကြပြီငါတော့ပြန်များကြပြီ။တော်နေချင်းမဲ့သွားပြီ။ညီကောင်မတို့သင်ကိုကိုွယ်တဲ့ဖခင်က Friday Saturday မှာပဲလမ်းဆုံးသွားတဲ့ဖခင်မဟုတ်ဘူး။ Sunday မှာရှင်ပြန်ထမြောက်တဲ့ဖခင်ဖြစ်တယ်။သင်မှောင်မိုက်ထဲမှာပဲထားတဲ့ဖခင်မဟုတ်ဘူး။အလင်းတွေကိုခေါ်သွင်းမယ်ဘုရားရှင်ဖြစ်တယ်။အမင်္ဂလာထဲမှာပဲရှုံးနေစေတယ်ဘုရားမဟုတ်ဘူး။ကျွန်တော်မဖြစ်ချင်တာတွေကျွန်တော် live မှာ2020မှာဖြစ်ခဲ့တယ်။ဒါပေမဲ့ကျွန်တော်တို့အကောင်းဆုံးဖြစ်စင်ထားတဲ့ဘုရားကအိုးဘွေရသူများတော်တော်မသိဘူး2021ဒီကျွန်တော်အတွက်တခါမှမခံစားရဘူးတဲ့မင်္ဂလာတွေစတင်ခံစားရတဲ့နှစ်ပဲကျွန်တော်အတွက်2020ဒီ Friday နဲ့ Saturday ပါပဲဒါပေမဲ့2021ကတော့ရှင်ပြန်ထမြောက်ခြင်းတကူနဲ့အသက်ရှင်ရတော့နှစ်ဖြစ်လာတယ်လုံငန်းတွေစတင်လို့ချက်ထွင်နိုင်တဲ့နှစ်ဖြစ်လာတာ
တော့သင်ရဲ့ဘဝမှာညီကုံမလို့ကျွန်တော်ပြောပြမှာမျောလင်းရှင်းနေမဲ့နေပြီလားအပြည့်မရှိတော့ဘူးလားအစိုးရနေညရံကြော်ညရံကြော်ဖြတ်ပြီမသိစိတ်မပူနဲ့နနေရံလာတော့မှာကြာခင်မှာအဲ့နနေရံမှာတင်မြင်တွေ့ရမှာတော့ရှင်ပြတ်ထမြောက်ခြင်းတကိုးကိုတင်မြင်တွေ့ရတော့မှာချင်းမြတ်ထမြောက်တကိုးစားတိလန်ညီကုံမောင်မှာတော့နားလဲအောင်ထပ်ပြောပြမယ်နားလဲပြောပြဒီအချိန်မှာတင်အရေးကြီးဆုံးอ่ะအသေးကောင်ရှိရာရက်မှာတင် focus မထားနဲ့ပြောချင်တာပါလေအသေးကောင်ရှိရာရက်ဆိုတာပါလေမျောလင်းချင်းမဲ့သွားတာတင်ရဲ့အတ္တတာကိုတင်ရဲ့ focus ကိုအခြေအနေကိုတွားကြည့်ပြီးတော့မှ one နဲ့ကြည့်ကွဲမနေနဲ့အဲ့ဒါကိုပြောလိုက်တာအသေးကောင်ရှိရာအရက်မှာအသက်ရှင်တော့သူဘာလို့လာရှာလဲပြောချင်တာပါလေတင်ရဲ့ focus ကဘယ်မှာလဲတင်စုတော့တောင်းနေတယ်ဒါပေမဲ့တင်မျောလင်းခြင်းမရှိဘူးဆိုရင်တင်အသေးကောင်ရှိရာအရက်မှာအသက်ရှင်တော့သူရှာမှာလည်းအတူတူပဲတင်မျောလင်းခြင်းမရှိနိုင်ဘူးတင်စွိနေတယ်တင်ကြောက်ရွံ့နေတယ်တင်အနာဂတ်တော့တင်ဘာမှ no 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 မဟုတ်ဘူးမဟုတ်ဘူးညီကောင်မတော် no တင်ရဲ့ focus မဖြစ်နိုင်တဲ့အခြေအနေတွေအားလုံးပဲကြည့်လိုက်ရင်မျောလင့်စရာမရှိဘူးအဲ့ဒီမျောလင့်စရာမရှိတဲ့အခြေအနေကိုတင်သွားကြည့်လို့ one name အနေနဲ့ကိုယ်တော်ကအဲ့ဒီအခြေအနေအထက်မှာရှိတယ်အဲ့ဒီအခြေအနေမှာမရှိဘူးအတေကောင်ရှိရရမှာဘာလို့ကိုတော်သွားရှာရလဲပြောချင်တာဒီအခြေအနေတွေကြည့်ပြီးတော့မှကိုတော်လောကမှာတော့လမ်းဆုံးသွားပြီလို့သင်ဘာလို့ပြောနေလဲသင်ရဲ့ focus ကိုပြောင်းပလဲမဖြစ်နိုင်တဲ့အခြေအနေတွေကြားထဲမှာငါ့ကိုဖျားသခင်အာအောပေါ်ရမဆာမဆာစတဲ့လို့ယုံကြည်တော်သူဖြစ်အောင်လောကမှာလမ်းဆုံးသွားပြီအဖြစ်မရှိတော့ဘူးဒါပေမဲ့ငါဘဝမှာဒီနှစ်ဟာရှင်ပြန်ထမြောက်ခြင်းတကိုးနဲ့ကြီးမားစွာချီးမြှောက်ခံမယ့်နှစ်ဖြစ်တယ်လို့သင်စတဲ့ယုံကြည်တော်သူဖြစ်ပါစေ။